ရှိဖမျိုးနဲ့တချောင်းကြီးဝအိုစုမှာပြီးစောတီဘက်ကဖန်စီချင်တယ်လို့စိတ်ကြမ်းမရီချိုးရင်နေတဲ့အမျိုးသားတူတိတ်ဆိုပြီးအခြားတူတန်ရရှားသွားပါတယ်တချောင်းကြီးဝအိုစုသဘောချောင်းရွာသားဖြစ်တဲ့အသက်40ကျော်အရွယ်ဦးဝင်းကျော်ကိုဧပြီလ25ရက်နေ့မှာပြီးစောတီအဖွဲ့ကဖန်စီခဲ့တာပါနောက်တရက်ညမှာတော့ရှင်နဲ့ခံတားရတဲ့တန်ရတို့ကြောင့်တတိလေသွားလို့ပြန်လို့ပေးခဲ့တယ်လို့ဆိုပါတယ်ရှင်းနဲ့ခံထားရတဲ့တန်ရာတွေကြောင့်တတိလေးသွားတဲ့ဦးဝင်းကျော်ကိုမိသားစုကမောနဝတီရီတာစီယိုကိုပို့ဆောင်ခဲ့ပေမဲ့လက်မခံခဲ့တဲ့အတွက်ကံပေါက်တိုင်နယ်စီယိုကိုပို့ဆောင်ကုသချိန်မှာတန်အပြင်းထန်တာကြောင့်သိဆုံးသွားခဲ့ပါတယ်။ပြူစောဒီဘက်ကစိတ်ကြမ်းမာကြီးချိုးယွင်းနေတဲ့ဦးဝင်းကျော်ကိုဘာကြောင့်ဖမ်းဆီးရှိုင်းလိုက်တာလဲဆိုတာကတော့မသိရသေးပါဘူး။ဧပြီလ21ရက်နေ့ကလည်းတဲချောင်းရွာသားဦးထွန်းနိုင်ကိုစိုက်ကစီလို့ဆိုပြီးအဲ့ဒီပြူစောဒီအဖွဲ့ကပဲဖမ်းဆီးရှိုင်းနေလို့ဒီနေ့ဒီစေကူတာမှုခံယူနေရစေဖြစ်ပါတယ်2023ဧပြီလကစပြီးမော်ရဝတီဟီတာကကံပုတ်ဒေတာမှာစိုက်ကဲစီခွင့်လောဝပိတ်ပင်ထားတာပါအာနာသိမီနောက်ပိုင်းသမော့ချောင်းရွာသားအိုစုငေကတဲချောင်းကျင်းရွာအိုစုအုတ်ချုံရင်မွေဖြစ်တာဝန်ယူထားပြီးမော်ရဝတီဟီတာကလက်နဲ့တပ်ဆင်ပေးထားတဲ့ဘူစော်တီအဖွဲ့ကိုလည်းဖွဲ့စည်းထားပါတယ်